အားလုံးကိုယေရှုနာမနဲ့နှုတ်ဆက်ပါတယ်7 minute gospel season ကနေပြီးဖခင်ရဲ့နှုတ်ကပတ်တော်အားဖြင့်အသစ်တပံပြည့်လည်ခွန်အားယူဖို့ရန်အတွက်ဖိတ်ခေါ်ပါတယ်ဒီလောကမှာဘယ်လိုလူသားမဆိုဖခင်ဤစိတ်တော်နှင့်တွေ့စေနိုင်ဖို့ဆိုလို့ရှင်မရှိလို့မဖြစ်တဲ့အရာ3မျိုးရှိပါတယ်မရှိမဖြစ်လိုအပ်တဲ့အရာ3မျိုးတည်းကတစ်ကတော့အသွေးသွင်းခြင်းမရှိရင်အပြစ်လွတ်ခြင်းမရှိခြင်းပဲဖြစ်ပါတယ်ဟိဗြဲခန်းကြီးကိုအငယ်20မှာပညာတရားအတိုင်းခတ်သိမ်းသောအရာတို့ကိုပုံမတက်သွေးအားဖြင့်စင်ကြယ်စေတတ်၏သွေးမသွန်းလောင်းဘဲအပြစ်လွတ်ခြင်းမရှိတဲ့အသွေးသွန်းခြင်းမရှိဘဲနဲ့အပြစ်ခွင့်လွတ်ခြင်းမရှိဘူးလို့ဘုရားသခင်ကရှင်းရှင်းလေးဖော်ပြထားပါတယ်။ဘောက်ချန်ခန်းကြီး3အငယ်21မှာကြည့်မယ်ဆိုလို့ရှိရင်သာဝရအရှင်ဘုရားသခင်သည်လည်းလူလင်မယားကိုတရေဖြစ်ဝှက်လုံလို့ရဝှက်ချုံစေတော်မူ၏တဲ့အာဒံနဲ့ဧဝအတွက်ဘုရားကတရေဝှက်လုံကိုလုတ်ပြီးတော့လွှမ်းချုံစေတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ထိုးရောက်ကြည့်ခြင်းအပြင်ဒီတရိတ်ဆန်ရဲ့အတရေကိုရဖို့ဆိုတာတရိတ်ဆန်ကိုတက်ရတရေကိုယူတယ်ဆိုကြဲကိုကအသွေးကထွက်မှတေချာပြီးသားဒီနည်းနဲ့ပြင်စင်းစားမပြောမယ်ဆိုလို့ရှိရင်အာဒံနဲ့ဧဝအတွက်ကိုဘုရားကိုယ်တိုင်အပြစ်ဖြေရရစ်ပူစောခြင်းအသွေးသွန်လောင်းခြင်းလုပ်ပေးတယ်ဆိုတော့ဖော်ပြနေခြင်းပဲဖြစ်တယ်ထို့အရာဒီယေရှုခရစ်တော်ကျွန်ုပ်တို့လူသားတွေအားလုံးရဲ့အပြစ်ကိုစားအသေးခံပေးမဲ့ဖခင်ကိုယ်တိုင်လှူဆောင်ပေးမဲ့ကယ်တင်ခြင်းစီမံကိန်းကိုပုံပမာအားဖြင့်အရေးအမို့ပြပြီးတော့ဖခင်ကဒီဖော်ပြနေခြင်းပဲဖြစ်တယ်ဟေဗြခန်းကြီး30အငယ်18ကိုကြည့်မယ်ဆိုရင်တဖန်တုံသူတို့ပြစ်မှားခြင်းလူကျွန်းခြင်းအမျိုးမျိုးကိုငါမအောင်မေပဲနေမိဟုလာတည်းထိုအပြစ်တို့ကိုလွတ်ပြေးလင်နောက်တစ်ဖန်အပြစ်ဖြေသောပူဇော်တကားကိုပြုစေရအကြောင်းမရှိတဲ့ယေရှုခရစ်တော်အပြစ်ဖြေရာရစ်ပူဇော်ပြီးတော့ယေရှုခရစ်တော်ကျွန်တော်တို့ကိုယ်စားအသေးခံပြီးအသွေးသွန်းလောင်းပြီးခရစ်တော်ရဲ့အသွေးတော်အပြစ်လူသားအလုံးရဲ့အပြစ်ကိုခွင့်လွတ်ပေးပြီးပြီလို့ဖခင်ပြောနေပါတယ်မေစီအဲ့ဒီအတွက်ကြောင့်မှုလို့ကိုတင်ရဲ့အပြစ်ဘယ်လိုအပြစ်ဘလောက်ပဲကြီးမားတဲ့အပြစ်တင်လုံမိတယ်လို့ပဲတင်ထင်ပါစေထိုအပြစ်တွေအားလုံးကိုဘုရားကယေရှုခရစ်တော်အသွေးအားဖြင့်ကျွန်တော်တို့ခွင့်လွတ်ပေးပြီးဖြစ်တော်ကြောင့်ဘုရားကတော့မှတင်ကိုခွင့်လွတ်တယ်ဆိုရင်တင်ကိုတင်လဲခွင့်လွတ်လိုက်ပါလို့တင်ကိုကျွန်တော်တိုက်တွန်းပြီးတော့ခွန်အားပေးခြင်းပါတယ်တင်ကိုတင်အပြစ်ကြီးသောသူတယောက်အနေနဲ့မမြင်ပါနဲ့ဘုရားပြောတဲ့စကားကိုယုံကြည်ပြီးတော့ရဲဝင့်စွာနဲ့ဖခင်ရဲ့ရှိတော်မောက်မှာယေရှုခရစ်တော်၏အသွေးတော်ကိုအမိပြုပြီးတော့သားလင်တို့ဝင်ပါလို့နှုတ်ကပတ်တော်နဲ့ခွန်အားပေးခြင်းပါတယ်ဖခင်ရဲ့စိတ်တော်နဲ့တွေ့စီမဲ့မရှိလို့မဖြစ်တဲ့အရာ၃မျိုးတည်းကပထမအဆုံးတစ်မျိုးကကြတော့အသွေးသွန်းခြင်းမရှိလင်အပြစ်ခွင့်လွတ်ခြင်းမရှိဆိုတဲ့အရာပဲဖြစ်ပါတယ်ကျန်တဲ့ဒုတိယတစ်ချက်ကကြတော့ယုံကြည်ခြင်းမရှိလင်ဖခင်ဤစိတ်တော်နဲ့မတွေ့နိုင်ခြင်းပဲဖြစ်ပါတယ်ဟေဗြဲခန်းကြီး7အငယ်6မှာယုံကြည်ခြင်းမရှိရင်ဘုရားသခင်၏စိတ်တော်နှင့်မတွေ့နိုင်အကြောင်းမူကားဘုရားသခင်ထံတော်သို့ချဉ်းကပ်တော်သူသည်ဘုရားသခင်ရှိတော်မူသည်ကို၎င်းကိုတော်ကိုရှာတော်သူအားအကျိုးကိုပေးတော်မူသည်ကို၎င်းယုံကြည်ရမည်တဲ့အဲ့လိုမျိုးဘုရားကယုံကြည်ခြင်းမရှိရင်ဘုရား၏စိတ်တော်နှင့်မတွေ့နိုင်လို့ဘုရားပြောတဲ့အတွေ့အကြုံယုံကြည်ရမယ်လို့ဘုရားပြောတဲ့အတွေ့အကြုံမှုလို့ကိုလူကကိုကြိုက်တာကိုရှောက်ယုံဖို့ကိုထင်တာကိုရှောက်ယုံဖို့ကိုလိုချင်တာကိုဖြစ်ချင်တာကိုယုံကြည်ဖို့မဟုတ်ပါဘူးဖခင်ပြောတဲ့စကားကိုဖခင်ပြောသည့်အတိုင်းယုံကြည်တတ်ဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်ဝန်နေစရာတိတ်ကောင်းတာဤလောကမှာသူတစ်ပြည့်ယုံကြည်သူတွေပင်လင်းကိုဖြစ်ချင်တာကိုကိုယုံနေကြတဲ့လူတွေရှိတယ်ကိုလိုချင်တဲ့အရာကိုယုံနေတဲ့လူရှိတယ်တချို့ကြတော့ကိုထင်တာကိုကိုလျှောက်ယုံကြည်တဲ့လူတွေလည်းရှိတယ်တချို့ကြပြန်တော့လေကိုရဲ့ယုံကြည်ခြင်းကိုကိုပြန်ယုံနေတဲ့အဖွဲလေးရှိပြန်ရောဒါကြောင့်မိတ်ဆွေအဘယ်သူရဲ့လှည့်ဖြတ်ခြင်းမှမခံမိပါစေနဲ့ဘုရားပြောနေတဲ့စကားကိုဘုရားပြောသည့်အတိုင်းကိုယုံကြည်တတ်ဖို့ရန်အတွက်ကိုဘုရားစကားကိုပဲယုံကြည်ပါလို့ကျွန်တော်ခွန်အားပေးခြင်းနဲ့ဆက်လက်ပြီး83ရဲ့အသက်တာထဲမှာဘယ်သူမှလှည့်ဖြတ်ခြင်းမခံရအောင်သင်ကိုယ်တိုင်လည်းဖတ်ပါလေ့လာပါဘုရားထံမှာဆုတောင်းခြင်းအပြင်ဖွင့်ပြခြင်းခံရဖို့ရန်အတွက်တုံးဝင်ပါတောင်းခံပါလို့ကျွန်တော်ခွန်အားပေးခြင်းပါတယ်အဲ့လိုမှမဟုတ်လို့ရှင်ကိုလိုချင်တာကိုကိုဖြစ်ချင်တာကိုကိုထင်တာကိုကိုယုံကြည်အောင်ရှောက်ယုံကြည်တဲ့အခါမှာဆိုရင်ဘုရားပြောတဲ့အရာနဲ့လွဲသွားပြီးတော့ဘယ်တော့ပဲယုံကြည်နေပါစေဘုရားပြောသည့်အတိုင်းကျွန်တော်တို့မယုံကြည်တတ်ဘူးဆိုလို့ရှင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာဘုရားဤစိတ်တော်နဲ့တွေ့စေမဲ့ယုံကြည်ခြင်းမဟုတ်ဘဲနဲ့အကျိုးမဲ့အချီးနည်းတသက်ဖြစ်သွားပါလိမ့်မယ်ဒါကြောင့်မေဆွေတင်ပါအောင်ယုံကြည်နေရလဲကျွန်တော်မသိဘူးတိုးတော်ညာလဲ
တင့်ရဲ့ယုံကြည်ခြင်းသည်ဘုရားပြောသည့်အတိုင်းကိုပဲဘုရားလှူဆောင်ပေးခဲ့သောအရာဘုရားလှူဆောင်ပေးနေသည့်အရာနဲ့ဘုရားဆက်လက်ပြီးတော့လှူဆောင်ပေးအောင်မဲ့အရာတွေကိုယုံကြည်တတ်ပါဘုရားစကားကိုဘုရားပြောသည့်အတိုင်းပဲယုံကြည်ပါလို့တင့်ကိုကျွန်တော်ခွန်အားပေးခြင်းပါတယ်ဒါကြောင့်ဘုရားဤစိတ်တော်နဲ့တွေ့စေနိုင်ဖို့ဆိုလို့ရှိရင်မရှိလို့မဖြစ်တဲ့ဒုတိယတစ်ချက်ကကြတော့ယုံကြည်ခြင်းမရှိလို့ရှိရင်ဘုရားဤစိတ်တော်နဲ့မတွေ့နိုင်ခြင်းပဲဖြစ်တယ်နောက်ဆုံးတစ်ချက်ကကြတော့ယေရှုခရစ်တော်မရှိဘဲနဲ့ကျွန်တော်တို့စစ်မှန်သောအောင်မြင်ခြင်းနဲ့ဘုရားဤစိတ်တော်ကိုတွေ့နိုင်မှာမဟုတ်ဘူးဆိုတဲ့အချက်ပဲဖြစ်ပါတယ်ထို့ရာယောဟန်ခန်းကြီး15အငယ်5မှာယေရှုကဒီလိုပြောတာပါတယ်ငါသည်သပြည့်နယ်ပင်ဖြစ်၏တဲ့သင်တို့သည်အခတ်များဖြစ်ကြ၏တဲ့အကျဉ်သူသည်ငါ၌တည်၍ငါသည်လည်းသူ၌တည်၏တဲ့ထိုသူသည်များစွာသောအသီးကိုတည်တတ်၏တဲ့ငါနှင့်ကွာလင်သင်တို့သည်အပေအမှုကိုများမတတ်နိုင်ကြတဲ့ငါနှင့်ကွာလင်တင်တို့ဒီအပေအမှုကိုများမတတ်နိုင်ဘူးလို့ကိုရောကရှင်းရှင်းလေးပြောနေပါတယ်ခရစ်တော်ရဲ့အထဲမှာတည်ပြီးကျွန်တော်တို့ရဲ့အထဲမှာခရစ်တော်တည်မှပဲများစွာသောအသီးကိုတည်မယ်ခရစ်တော်နဲ့အတူခရစ်တော်ထဲကမတည်ဘဲနဲ့လှုပ်ဆောင်မယ်ဆိုရင်ဘာအသီးမှတည်မှာမဟုတ်ဘူးဘာအကျိုးမှရှိမှာမဟုတ်ဘူးတနည်းနဲ့ပြန်ပြောမယ်ဆိုလို့ရှိရင်ခရစ်တော်ဝိညာဉ်ကိုမရတဲ့လူဟာခရစ်တော်နဲ့မဆိုင်ဘူးထိုလူဟာထာဝရတည်းရမှာမဟုတ်ဘူးပြီးရင်ခရစ်တော်ရဲ့ဝိညာဉ်ကိုရပြီးတော့ခရစ်တော်ကိုမိမိအထက်ကရှင်ခွင့်မပေးပြန်ဘူးဆိုလို့ရှိရင်လည်းပဲထိုလူဟာဇာတိလူဖြစ်ပြန်ရောအဲ့အတွက်ကြောင့်ဇာတိနဲ့ဘလောက်ပဲကြိုးစားဇာတိနဲ့ဆူတောင်းခြင်းဇာတိနဲ့တည်ဆူခြင်းတွေဇာတိနဲ့ဥဆောင်ခြင်းတွေဇာတိနဲ့ပေးကမ်းခြင်းတွေဇာတိနဲ့ဝင့်ငှခြင်းတွေဇာတိနဲ့လှူဆောင်တာအလုံးဘုရားလက်မခံနိုင်ဘူးမိတ်ဆွေဒါကြောင့်မိတ်ဆွေဘုရားကကျွန်တော်တို့ဘာလုပ်တယ်ဆိုတာထက်ကျွန်တော်တို့အထဲကနေပြီးတော့ဘယ်သူကလှုပ်ပေးနေတာလဲခရစ်တော်ကလားမိမိရဲ့ဇာတိကလားဒါမို့နတ်ဆိုးကလားဆိုတာအဲ့ဒီအရာကိုဘုရားကတာ၍ကြည့်နေခြင်းပဲဖြစ်တယ်ဒါကြောင့်မိတ်ဆွေသင်ပါပဲဘလောက်ပဲလှုပ်လို့သင်ဘလောက်ပဲကြိုးစားသင်ရဲ့အထဲကခရစ်တော်ရှင်ခြင်းမဟုတ်ပဲနဲ့ခရစ်တော်ထဲမှာသင်မတည်ပဲနဲ့သင်ဇာတိတဘောနဲ့သင်လှုပ်ဆောင်မယ်ဆိုရင်လေသင်လှုပ်ဆောင်မှုတွေအားလုံးဟာသူတစ်ပါးအတွက်တော့အကျိုးရှိကောင်းရှိနိုင်တယ်သို့တော်ညာလဲသင်အတွက်နဲ့သာဝရအတွက်ဘာအကျိုးကျေးဇူးမှသင်ခံစားရရှိမှာမဟုတ်ပါဘူးခရစ်တော်၌မတည်ဘဲနဲ့မိမိရဲ့ဇာတိတဘောနဲ့လှုပ်ဆောင်မယ်ဆိုလို့ရှိရင်လေအထိုက်လျောက်တစ်ခုတော့လှုပ်ကောင်းလှုပ်လို့ရကောင်းရနိုင်တယ်ဒါပေမဲ့ယေရှုတည်မြဲမှာမဟုတ်ဘူးစစ်မှန်သောအောင်မြင်ခြင်းနဲ့ဖျားပုံးတော်ကိုထင်ရှားစေနိုင်မှာမဟုတ်ပါဘူးဒါကြောင့်မိတ်ဆွေကျွန်တော်တို့အားလုံးရဲ့ဘာပဲလှုပ်လို့ဖျားအတွက်ကိုရောအတွက်လှုပ်ဆောင်တဲ့အရာတွေနေ့ရက်စဉ်တိုင်းကျွန်တော်တို့အသက်ရှင်တဲ့အရာတွေအားလုံးဒီဝိညာဉ်ပကတိအတိုင်းမိမိအထဲကနေပြီးတော့ခရစ်တော်ကိုရှင်ခွင့်ပေးပြီးမှခရစ်တော်ကလှုပ်ဆောင်နေခြင်းဖြစ်ဖို့ရန်တာ၍အရေးကြီးပါတယ်ခရစ်တော်ကိုဘယ်လိုရှင်ခွင့်ပေးရမလဲဝိညာဉ်သဘောနဲ့ဘယ်လိုအသက်ရှင်တတ်ရမလဲဆိုတဲ့အရာကိုနောက်ပိုင်းမှလည်းပဲဆက်လက်ပြီးတော့ဖော်ပြပြီးဝင့်ငှပေးပါမယ်ဒီနေ့မှာတော့ဖခင်ရဲ့စိတ်တော်နဲ့တွေ့နိုင်ဖို့ရန်အတွက်မရှိလို့မဖြစ်တဲ့အရာ၃မျိုးကကြတော့နံပါတ်၁အသွေးသွင်းခြင်းမရှိရင်အပြစ်ခွင့်လို့ခြင်းမရှိဘူးနံပါတ်2ကကြတော့ယုံကြည်ခြင်းမရှိရင်ဘုရားဤစိတ်တော်နှင့်မတွေ့နိုင်ဘူးနံပါတ်3ကကြတော့ယေရှုခရစ်တော်မရှိဘူးဆိုလို့ရှင်စင်မှန်သောအောင်မြင်ခြင်းနဲ့ညာစွာသောအတီးတည်နိုင်ခြင်းရှိမှာမဟုတ်ပါဘူးဒါကြောင့်အရောက်တိုင်းပဲဘုရားပြောနေသည့်အတိုင်းပဲခရစ်တော်ဤအသွေးတော်အားဖြင့်ဘုရားရဲ့အပြစ်ခွင့်လို့ခြင်းခံစားရရှိပြီးတော့ဘုရားပြောသည့်အတိုင်းဘုရားယုံကြည်စေလိုသောအရာကိုယုံကြည်တတ်သောသူတွေဖြစ်နိုင်ပြီးယေရှုခရစ်တော်ကိုမိမိထဲကနေရှင်ခွင့်ပေးပြီးခရစ်တော်၌တည်တော်သူတွေဖြစ်နိုင်ကြဖို့ရန်ဝိညာဉ်တော်ဖျားအရောက်တိုင်းကိုမဆပါစေအရောက်တိုင်းပဲဖျားရဲ့အသက်တော်ကောင်းကြီးမင်္ဂလာတွေခံစားရရှိနိုင်ကြပါစေအာမင်